ရာဝတီတိုင်းဒေသကြီးပသိမ်ခရိုင်ကံကြီးတော်မြို့နယ်မှာပြန်ချိုင်းနှင့်ပြည်သူ့ဆိုင်ဦးစီးဌာနနှင့်မြို့နယ်တိုင်းဆေးပညာဦးစီးဌာနတို့ပူးပေါင်းပြီးတော့အခြေခံတိုင်းဆေးပညာအသိပညာပေးတော်ရှူဆွေးနွေးပွဲကိုမေလ29ရက်နေ့ညနေ၄နာရီအချိန်ကမြို့နယ်လူထုအခြေပြုဘူဌာန Community Center ခန့်မှန်တယ်မှာကျင်းပပြုလုပ်ခဲ့ပါတယ်အရည်တိပညာပေးတော်ရှိုးဆွေးနွေးပွဲမှာပြန်ချိုင်းနှင့်ပြည်သူ့ဆိုင်ဦးစီးဌာနကဦးစီးရရှိတော်စင်မအောင်နဲ့တိုင်းဆေးပညာဦးစီးဌာနကမြို့နယ်တိုင်းဆေးမှုဦးမမော်မြင့်တို့ကအခြေခံတိုင်းဆေးပညာနဲ့ပတ်သက်ပြီးယခုလိုပဲဆွေးနွေးအသိပညာပေးကြပါတယ်။မင်္ဂလာပါဆရာ။ဟုတ်ကဲ့မင်္ဂလာပါ။ကျမကတော့ကရင်တော်မြို့နယ်ပြည်ဆိုင်ဦးစီးဌာနကဦးစီးရရှိတော်စင်မအောင်ဖြစ်ပါတယ်ဆရာ။ဟုတ်ကဲ့ပါ။ဆရာအမိယာတို့တဲ့ဌာနလေးနဲ့ဆက်ပြီးပါအောင်ဆရာ။ကျွန်တော်ကတိုင်းရင်းဆေးပညာဦးစီးဌာနမျိုးနယ်တိုင်းရင်းစေကူဌာနကမျိုးနယ်တိုင်းရင်းစေမှုဥမ္မာမောင်မြင့်ပါခင်ဟုတ်ကဲ့ပါရှင်လက်ရှိမှာရာသီဥတုနဲ့အညီလူသားတွေဘယ်လိုနေပြုမှုနေထိုင်သင့်တယ်စင်ရင်သင့်တယ်ဆိုတာလေးပြည်သူတွေသိအောင်မင်းများဆွေးနွေးကြပါနဲ့ဆရာဟုတ်ကဲ့ဒီမှာအခုလည်းမေးတဲ့အတွက်ကျွန်တော်ကလည်းပဲတိုင်းရင်းစေပညာအနေနဲ့ပြောပြဖို့အဆင်သင့်ပါပဲခင်ဗျာဟုတ်ကဲ့ရှင်ကြီးရာသီဥတုရဲ့သဘောတဘာဝနဲ့ရာသီဥတုကာလဖိုင်းကြားလေးလေဆရာတို့တိုင်းရင်းစေနဲ့ပတ်သက်ပြီးတော့သိလို့ပါလေဆရာဟုတ်ကဲ့ကျွန်တော်တို့မြန်မာနိုင်ငံမှာလက်ရှိအနေအထားကတော့ရာသီဥတုသုံးပါပေါ့လေနွေရာသီမိုးရာသီဆောင်းရာသီအဲဒီလိုနွေရာသီမိုးရာသီဆောင်းရာသီရေလို့ရှိလာတဲ့အခါကျတော့မြန်မာနိုင်ငံမှာနှစ်တစ်နှစ်ရဲ့လအားဖြင့်12လရှိတဲ့အခါကျတော့တဥတုကိုကျွန်တော်တို့၄လစီပိုင်ချထားပါတယ်ဟုတ်ကဲ့ပါဆရာအဲတော့နွေဥတုမှာဆိုရင်ကျွန်တော်တို့ကတပေါင်းလာပြီးကြော်တရနေ့ကနေဝါဆိုလာပြီးနေ့အထိ၄လတက်မှတ်ပြီးတော့မိုးဥတုဆောင်းဥတုတွေမှာလည်းပဲအဲ့ဒီလိုအစဉ်လိုက်အစဉ်လိုက်ကျွန်တော်တို့လေးလစီခွဲခြားတက်မှတ်ထားတာရှိပါတယ်ကျွန်တော်တို့လက်ရှိအနေအထားကတော့ကျွန်တော်တို့နိုင်ငံမှာမုတ်တုံဝင်စပြုတ်လာသလိုမုန်တိုင်းတွေကြောင့်မလို့မိုးရွာနေတဲ့အချိန်ကာလရောက်ပြီမဲ့လို့လည်းပဲကျွန်တော်တို့ဆေးပညာမှာရာသီဥတုကာလအပိုင်းခြားအရဆိုလို့ရှိရင်ကျွန်တော်တို့နွေဥတုမကုန်တက်သေးပါဘူးခင်ဗျဟုတ်ကဲ့ပါဆရာအဲ့တော့ကျွန်တော်နွေဥရုခုနကပြောခဲ့သလိုဘယ်လိုစတယ်လဲဆိုတော့ကျွန်တော်တို့တပေါင်းလာပြီးကြော်တရနေ့ကနေပြီးတော့ဝါဆိုလာပြီးနေ့အစီဆိုတော့ကျွန်တော်တို့ကအခုမှကဆုံလာပြီးနွေဥရုအတွင်းမှာပဲရှိနေပါသေးတယ်အဲ့ဒီတော့ကျွန်တော်တို့ညီကိုမောင်နှမတွေဟာနွေဥရုနဲ့အညီနေထိုင်မှပဲကျန်းမာခြင်းဒုက္ခတွေလည်းပဲပြည့်စုံကြရမှာပါကျွန်တော်တို့တိုင်းရင်းစေးပညာမှာလည်းပဲဥဒုအကြိုက်နေထိုင်လိုက်မှကျမ်းမာဒုက္ခပြေဆုံးရဆိုတဲ့စကားလေးလည်းရှိထားပါတယ်ခင်ဗျဟုတ်ကဲ့ပါဆရာဆရာဒီလာပိုင်းခြားကာလာလေးနေလဲဆရာတို့ဘုဒ္ဓရနဲ့သိရပါတယ်ဆရာဆက်ပြီးတော့ဒီရာသီဥနဲ့အညီကျမတို့တွေကဟိုဘလို့များဟိုကိုကျမ်းမာကြီးကိုစောင့်ရှောက်အောင်လဲဆိုတာပြည်သူလည်းဘုဒ္ဓရနဲ့ဖက်ပြီးပါအောင်ဆရာဟုတ်ကဲ့ပါရာသီဥရုဆိုတော့ကျွန်တော်တို့ကစကားမှာကရာသီရယ်ဥရုရယ်ဆိုတော့နှစ်ပိုင်းရှိတာဗောလေဟုတ်ကဲ့ရှင်အဲ့တော့ကျွန်တော်တို့နွေရာသီမိုးရာသီဆောင်းရာသီလို့သတ်မှတ်ခဲ့တယ်လို့ကျွန်တော်တို့ဆေးကုတဲ့ဆေးပညာအနေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့အဲ့ဒီဥရု၃ပါးကိုပဲတက်ဥရုနဲ့တက်ဥရုဆိုပြီးတော့ကျွန်တော်တို့နှစ်ပိုင်းခွဲခြားထားတာရှိပါတယ်ဗျဟုတ်ကဲ့ပါပြည်အဲ့တော့တက်ဥရုတက်ဥရုဘယ်လိုခွဲလဲဆိုတော့ကျွန်တော်တို့တက်ဥရုမှာနေမင်းကတောင်ဘက်အစွန်းကနေမြောက်ဘက်အစွန်းအပြင်ဘက်အစွန်းအနှိမ့်ကနေပြီးတော့အတွင်းဘက်အမြင့်ဘက်အစွန်းသွားနေတဲ့လမ်းကြောင်းကြောင့်မလို့ကျွန်တော်တို့အတက်သဘောကိုဆောင်တဲ့အတွက်အတက်ဥရုလိုလဲခေါ်ဆိုရခြင်းဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါဆရာအဲ့တော့တခုကာလကိုတော့နွေဥရုလိုပြောနိုင်တာမဟုတ်လို့တက်ဥရုလိုပြောရရတာပါဆရာနော်ဟုတ်ကဲ့တက်ဥရုလိုလဲဆိုနိုင်ပါတယ်ခင်ဗျဟုတ်ကဲ့ဒီတက်ဥရုကာလကလည်းကျွန်တော်တို့ကဒီဥဒုကနှစ်ပါးတည်းဖြစ်တဲ့အခါကျတော့ကျွန်တော်တို့6လစီပိုင်းထားပါတယ်ဟုတ်ကဲ့ဒီဘယ်လိုပိုင်းတာဆိုရင်ကျွန်တော်တို့ပြာသူလာပြီးကြော်တရက်နေ့ကနေဝါဆိုလာပြီးနေ့အထိကျွန်တော်တို့ကတက်ဥရုလိုခေါ်ပါတယ်အခုနကကျွန်တော်တို့ဥရုသုံးပါးပိုင်းခြားတဲ့ကာလနဲ့တော့မတူညီဘူးပေါ့လေကျွန်တော်တို့ကဒါနှစ်ပိုင်းနဲ့ပိုင်းလိုက်တာဆိုတော့အခုပြောခဲ့သလိုပြာသူလာပြီးကြော်တရက်နေ့ကနေဝါဆိုလာပြီးနေ့အထိ6လဟုတ်ကဲ့ဒီ6လတာကာလဟာတက်ဥဒုကာလဖြစ်တဲ့အတွက်ကြောင့်မလို့လည်းပဲကျွန်တော်တို့ခန္ဓာကိုယ်မှာရှိနေတဲ့ဓာတ်ကြီး၄ပါးအဲ့တော့တေဇောဝါယောဓာတ်တွေကဥဆောင်ပြီးတော့ဒီဓာတ်ကြီး၄ပါးကလည်းခန္ဓာကိုယ်မှာတက်ကြွတဲ့လက္ခဏာတွေဖြစ်နေတဲ့ကြောင့်မလို့ခန္ဓာကိုယ်မှာလည်းပဲယာတိဥရုနဲ့ညီတဲ့လက္ခဏာတွေဖြစ်ပေါ်နေပါတယ်ခင်ဗျဟုတ်ကဲ့ပါဆရာဆရာပြောသလိုဓာကြီးလေးပါတက်ကြွနေတဲ့သဘာဝတွေရဲ့ကိုမှာဘယ်လိုလက္ခဏာမျိုးတွေတွေ့နိုင်ပါလဲဆရာအဲကျွန်တော်တို့ဒီတက်ဥရုကာလမှာဆိုရင်တော့ကျွန်တော်တို့ရဲ့အခန်းလူတွေသဘာဝဟာဥရုနဲ့အညီခန္ဓာကိုယ်ကဖြစ်ပေါ်နေပါတယ်အဲတော့ဥပမာဘယ်လိုမျိုးတွေဖြစ်မလဲဆိုရင်ကျွန်တော်တို့တက်ဥရုကာလမှာရေငတ်တာချွေးထွက်တာခါကိုသားကိုရည်တွေနူးညံ့နေတာ
်နော်နောက်ပြီးရင်စီနီမယ်နဲမယ်ဝမ်းချုပ်မယ်အဲ့အိနဲမယ်ခုနတေဇောဝါယောဓာတ်ရဲ့သဘောတဘာဝကြောင့်မလို့ပဲကျွန်တော်တို့လူသားတွေဟာတွားရလာရတဲ့အခန္ဓာကိုယ်ဟာပေါ်ပါသွက်လက်စွာနဲ့နေထိုင်နေရပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာဖြစ်တတ်တာလေးတွေဆောင်ရံဆောင်ရံလေးတွေကိုလည်းတစ်ခါတည်းတွဲပြီးပြောပါဦးပါဆရာပြောရမယ်ဆိုလို့ရှိရင်ဆရာအဲ့ဒါလေးလည်းသိပြလို့ဆရာဟုတ်ကဲ့ကျွန်တော်တို့ဒီຫນွေဥရုမှာဖြစ်တတ်တာကတော့အများအားဖြင့်ခုနကပြောခဲ့တဲ့စီနီတာနဲတာတွေဖြစ်တတ်တယ်အဲ့တော့စီနီတာနဲတာရှိမယ်ဆိုရင်ကျွန်တော်တို့ကဒီမိမိကိုယ်ကိုအိမ်တွင်းမှာရှိနေတဲ့တဏ္ဍာန်တပိုင်းလေးတွေနဲ့လဲစောင့်ရှောက်နိုင်ပါတယ်ဥပမာအားဖြင့်ကိုယ့်အိမ်မှာရှိနေတဲ့ဆံလေးလက်တစ်စုပ်လောက်ကိုရေးဆေးပြီးတော့ဟုတ်ကဲ့ဆရာပထမတရေသွန်ပြေဆံလေးဒုတိယရေကိုပဲတကြားလေးနဲ့ထည့်ပြီးတော့ဆံစေးရေတကြားလေးကိုလည်းတောက်ပေးနိုင်ပါတယ်ဟုတ်ကဲ့ကိုတွင်အပူငိမ့်အောင်ဆိုပြီးတော့ကျွန်တော်တို့ရှားဆောင်လက်ပတ်အနှစ်ကလေးကိုပဲချစ်ယူပြီးတော့တကြားလေးနဲ့ခလောက်ပြီးတောက်ပေးတာမျိုးကိုလည်းကျွန်တော်တို့ဆောင်ရွက်နိုင်ပါတယ်ဟုတ်ကဲ့တခြားခန္ဓာကိုယ်အတွက်အပူငိမ့်စေနိုင်တဲ့အပူငိမ့်စေးတမျိုးမျိုးကိုလည်းပဲကျွန်တော်တို့တောက်ပေးနိုင်ပါတယ်ခင်ဗျဟုတ်ကဲ့ပါဆရာအဲနောက်ပြီးတော့ကျွန်တော်တို့ဒီကာလမှာပဲယာတိဥရုပူပြင်းတဲ့အခါကျတော့နှာခေါင်းသွေးရှင်တာတွေလည်းပဲဖြစ်တတ်ပါတယ်ကျွန်တော်တို့ຫນွေယာတိကာလမှာပေါ့လေနော်ဒီတဲ့ဥရုမှာနှာခေါင်းသွေးရှင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကမာလကာရွက်ဖြစ်စေဩဇာရွက်ဖြစ်စေဒီလိုမှွေးပြီးတော့အေးတဲ့ရွက်ကလေးကိုကျွန်တော်တို့ရှူပေးနိုင်ပါတယ်ဟုတ်ကဲ့ပါဆရာအဲ့ဒီအပြင်ကျွန်တော်တို့ယာတိဥရုကအကူအပြောင်းဖြစ်တဲ့ကာလတွေမှာဖြစ်တဲ့အတွေ့ကျွန်တော်တို့မိဖုတွေရာရန်တာတွေကိုယ်သားကိုရင်နဲ့ပတ်သက်ပြီးအရေးပြားတွေခြောက်တွေ့တာတွေဖြစ်တဲ့အတွေ့ကျွန်တော်တို့အိမ်မှာတုံးနေတဲ့တဏ္ဍာခါတုံးကိုစားလေးနဲ့အတွေ့တံမြာကြီးလေးနဲ့ညှက်ပြီးတော့အသားကြီးလည်းအေးအောင်ကျွန်တော်တို့ခုနမိဖုရားရံတာတွေလည်းတက်တာအောင်ကျွန်တော်တို့ဆောင်ရွက်ပေးနိုင်ပါတယ်ခင်ဗျအဲနောက်ပြီးတော့ဒီခုနကျွန်တော်ပြောခဲ့သလိုပဲဒီတက်ဥရုကာလမှာအခုလိုမျိုးဆင်ကျင်ပြီးတော့နေထိုင်သွားမယ်ဆိုလို့ရှိရင်လည်းပဲတနည်းအားဖြင့်တော့မိမိမိသားစုရဲ့အကျမ်းမာရေးကိုကျွန်တော်တို့စောင့်ရှောက်နိုင်မိမယ်လို့အထင်ပါတယ်ခင်ဗျဆရာဘွားလည်းဟိုဒီအသီးနှံပေါ့စားအတောင်းရမယ်အသားတောက်တွေနဲ့ပတ်သက်လို့လည်းဆရာဘုသူတာနေနဲ့ပြောပြပါဦးအဲ့တော့ကျွန်တော်တို့ဒီအသီးနှံနေနဲ့စားသုံးမယ်ဆိုလို့ရှိရင်တော့ဖရဲသီးပန်းသီးလိမ္မော်သီးတခွားသီးပေါ့နော်အဲ့ဒီလိုမျိုးတွေလေးစားပေးရမယ်ပုံမှန်အားဖြင့်ကစွန်ရွက်ကျွန်တော်တို့ဒီကာလမှာဆိုရင်အဲ့အနေနဲ့တာကြောင့်မလို့ချွေးထွက်တာတွေများတာတွေလူတွေအင်းအားနှုံးချီတာတွေဖြစ်တဲ့အတွက်ခန္ဓာကိုယ်အင်းအားကိုမြန်ပြည့်စေနိုင်တဲ့ကျွန်တော်တို့ကစွန်ရွက်အယိုးနီကိုလက်တစ်ဆုပ်လောက်လေးထညက်ကလေးနဲ့ပြုတ်တောက်ပေးမယ်ဆိုလို့ရှိရင်လည်းပဲခန္ဓာကိုယ်ကတန်တက်ကြွယ်ဝပြီးတော့သွေးအားကိုကောင်းမွန်စေနိုင်ပါတယ်ခင်ဗျဟုတ်ကဲ့ပါဆရာအခုလိုမျိုးဟိုတိုင်းစေးပြင်နာနဲ့ပတ်သက်ပြီးတော့ပြည်သူတွေသိရှိအောင်ဘုသူတာလာရောက်ပြောကြားပေးတဲ့ဆရာကိုကျွန်တော်တို့ဌာနကူစားကျေးဇူးတူရှိခြင်းပြရစေဆရာဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါဒီတင်ကိုကျော်စင်စိုးပြန်ဆက်ကပေးပို့တာပါ